ကမ္ဘာနိုင်ငံအသီးသီးမှာအိုမီကရွန်ရောဂါပိုးကူးစက်မှုအရှိန်ကောင်းနေတယ်လို့မြန်မာနိုင်ငံမှာလည်းအိုမီကရွန်နဲ့စတုထလိုင်းဖြစ်လာနိုင်တာကိုသတိပေးနေတာတွေရှိပါတယ်။စစ်ကောင်စီရဲ့ကျန်းမာရေးဝန်ကြီးဌာနကကိုဗစ် -19 တွေ့ရှိတဲ့လူနာစီးရင်ကိုနေ့စဉ်ကြေညာပေးနေပေမဲ့အခုရက်ပိုင်းနေရာတော်တော်များများမှာကိုဗစ် -19 လက္ခဏာနဲ့ဆင်တူတဲ့ဖျားနာနေမှုတွေရှိနေတာကြောင့်ထုတ်ပြန်ချက်ထပ်ပိုများနိုင်ပါတယ်။တတိယလိုင်းပြီးသွားချိန်ကစလို့အားလုံးပုံမှန်တိုင်းသွားလာနေကြပြီးတော့အခုလည်းအိုမီကရွန်6လက်မှုရှိနေပေမဲ့ရန်ကုန်မြို့ရင်းမှာတော့သွားလာတွေကပုံမှန်တိုင်းဖြစ်နေသေးပါရန်ကုန်မြို့ရဲ့ရက်ွက်တော်တော်များများကဈေးကန်းတွေမှာလည်းလူနာတွေများပြားနေပြီးတော့တတိယလိုင်းတုန်းကလို့ဈေးတွေလည်းဈေးစတက်နေပါပြီချောင်းဆိုးပြောက်ဈေးတွေဈေးတက်နေသလိုဘိုင်ယိုဂျက်စစ်တွေလည်းဈေးတက်လာပြီးလို့ဈေးကွက်ထဲကနေစုံစမ်းသိရှိရပါတယ်အပြင်ထွက်ရင်မဖြစ်မနေတက်ရမယ့် mask တွေလည်းဈေးတဖြည်းဖြည်းတက်နေပြီးတော့နောက်ထပ်ထက်တက်နိုင်တယ်လို့ mask ရောင်းချသူတွေကပြောပါတယ်စတုဒါလိုင်းကတတိယလိုင်းလောက်မဆိုးပါဘူးပြည်သူတွေကမျှော်လင့်နေပါတယ်။ဒါပေမဲ့လည်းပြင်ပမှာသွားလာနေသူတွေထဲမှာ max မတက်သူတွေကတော့တွေ့ရှိနေရသေးပါ။မိအချိန်မှန်လာတဲ့အချိန်တုန်းကတော့လိုအပ်တဲ့အောက်ဆီဂျင်ရဖို့အခက်အခဲတွေဖြစ်နေတာကြောင့်အခုလိုမိမမှန်တဲ့အချိန်အောက်ဆီဂျင်လိုအပ်မှုတွေရှိလာရင်တော်တော်ခက်ခဲမယ်လို့လူမှုကွန်ရက်အသင်းမှလောက်ကိုင်းနေသူတွေကပြောဆိုနေကြပါတယ်။